အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ဘန်ကောက်လာဖို့အတွက်ဘာတွေပြင်ဆင်ဖို့လိုအပ်လဲဆိုတာကတိတလားညှောက်ပေးတာမှာဖြစ်ပါတယ်။အောက်ဆုံးကတော့ passport ပါ။ကိုယ့်ရဲ့ passport မှာအနည်းဆုံးတက်တန်း6လရှိရပါမယ်။ကိုကခဏပဲအလေလာရဲဆိုလို့ရှိရင်တော့ဘာဗီဇာမှတိုးခိတ်ကြမလို့ပါဘူး။ကိုကတကယ်လို့အနည်းဆုံး14ရက်ထပ်ပို့နေမယ်ဒီလောက်ထက်နေမယ်ဆိုလို့ရှိရင်တော့ဒီဗီဇာလျှောက်ပြီးတော့လာပါဖြစ်ပါတယ်။ဒီမှာတစ်ခါလေးလျှောက်ခဲလို့ရတယ်။ပြီးတော့မှဒီမှာဆက်ပြီးတော့တခြားဗီဇာထပ် run လို့ရပါတယ်။တော့အဝိအစာပါဒီထိုင်းမှာလည်းမြန်မာပြည်လိုပဲပူတာဖြစ်တဲ့အတွက်ပေါ့ပါပြီးတော့နေလုံနဲ့အင်ဂျီမျိုးတွေကို recommend လုပ်ပါတယ်ဒါနဲ့အင်ဂျီဝယ်ခြင်းနဲ့ဆိုလို့ရှိရင်ကြက်တူကြ weekend မှာခက်ရှိရဲသူဆိုလို့ရှိရင်စနေတနင်္ဂနွေဖွင့်တယ်ပြီးတော့အရင်ဒီ Bitsy တို့ Lotus တို့မှာလည်းအပြင်သားလေးမှာပေါ့နော်ဆိုင်ဈေးသက်သာတဲ့ဆိုင်လေးတွေရှိရဲအဲ့မှာဆိုလို့ရှိရင်အလွန်ဆုံးအင်ဂျီလေးတွေဘတ်200 300နဲ့ရရဲပေါ့နော်ဟုတ်ဘူးကိုကဒီ online ရမှာခြင်းနဲ့ဆိုလို့ရှိရင်လည်း H&M website ကနေမှာလို့ရတယ်ရှီရင်တို့ Lazada တို့ Shopee တို့ကလည်းမှာလို့ရတယ်အခုဆိုလို့ရှိရင်လည်း TikTok shop ရှိရပေါ့နော်အဲ့ရနေလည်းမှာလို့ရတယ်ဒါပေမဲ့ review တွေတော့သိချာကြည့်ပေါ့နော်နောက်တစ်ခုကတော့အချောက်အချမ်းမှာဒီမှာမြန်မာဆိုင်တွေရှိရဆိုပေမဲ့လည်းကိုကပြောင်းလာခြင်းဟွာလာတာအဆင်မပြေဘူးပြီးတော့ရင်ဒီ Grab တို့ဘာတို့ခေါ်ဖို့ကလည်းပတ်စံကုန်နေပေါ့နော်အဲအကြောင်းမို့လို့အစားအစာလည်းအလုံးလောက်အချောက်ချမ်းလေးတွေယူခဲ့စီချင်ပါတယ်တော့ skin care ပါဒီထိုင်းမှာကထိုင်း product တွေကလွဲပြီးတော့ဂျန်တဲ့ product တွေကအရန်စီးကြည့်ပါတယ်ကဆိုလို့ရှိရင်အခုတီမြန်မာပြည် online shop ကနေပြီးတော့မှာနေရတယ်ဦးမယ်ပေါ့နော် skin care ကိုကိုကတကယ်လို့ US တို့ UK တို့ product တွေတောင်းနေဒါမှမဟုတ် Korea product တွေတောင်းနေဆိုလို့ရှိရင်တော့မြန်မာပြည်ကပဲအလုံးလောက်ယူခဲ့စီချင်ပါတယ် Thai product တွေဆိုလို့ရှိရင်ဈေးသက်တန်နဲ့ဘယ်မှာဝယ်လို့ရလဲဆိုတော့ Watson တို့ Boots တို့မှာဝယ်လို့ရပါတယ်ဒီ Thai ကိုမလာခင်မြန်မာပြည်မှာလေလက်မှတ်ဝယ်မယ် hotel booking တွေလုပ်ထားမယ်ဒါမှမဟုတ်အခန်း booking လုပ်ထားမယ်လုပ်ပြီးတော့မှဒီထိုင်းကိုလာစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီထိုင်းမှာ immigration ကမေးတယ်ပေါ့နော်အခုချိန်မှာထိုင်းလာတဲ့သူတွေအကုန်လုံးဒီ arrival ကတ်လေးကိုဖြည့်ဖို့လိုအပ်ပါတယ်ဒါကတော့ passport က information တွေဖြည့်ရမယ်ဖြည့်ပြီးသွားရင်တော့ကိုကအလုပ်လုပ်လာပါလားဖြည့်မယ်ပြီးသွားရင်ဒီမှာကတော့ကိုကလေရင်နဲ့လာမှာလားကိုရဲ့ hotel detail တွေပြည့်မယ်ပေါ့နော်ပြီးသွားရင်တော့ submit နှိပ်ပြီးတော့file ကို download လုပ်ထားလို့ရပါပြီဒီကိုတော့ထိုင်းကိုရောက်တဲ့အခါမှာ immigration မှာပြရမှာဖြစ်ပါတယ်ဒီထိုင်းရောက်တဲ့အခါမှာဘာလို့အလဲဆိုတာနောက်ဗီဒီယိုလေးမှာပြပြပေးသွားပါမယ်လို့ကကရဲ့ Jessica Station Facebook page နဲ့ YouTube channel TikTok လေးကို follow and subscribe ထားပြီးတော့ chat page မှာပြောမိကြမယ်နော်တတာ